မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ16ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားလုံးပါဒီနေ့သတင်းတွေတဲမှာတော့တိုက်ပွဲတွေဖြစ်ပွားနေတဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ကဗမော်မြစ်ကြီးနားလမ်းကိုအတုံးမပြူကြဖို့လူထုကိုပန်ကြားထားပါတယ်။စစ်ကောင်စီရဲ့စစ်ကြောင်းကြောင့်ချင်းပြည်နယ်နဲ့မကွေးတိုင်းနယ်စပ်ကစစ်ဘေးရှောင်နေရတဲ့ကြီးလက်ဒေသခံထောင်ချီအရေးပေါ်စားနပ်ရိက္ခာနဲ့အမိုးအကာတွေလိုအပ်နေပါတယ်။သတင်းလွှာတွေတဲမှာတော့ကချင်လွတ်လပ်ရေးတပ်မတော် KIA ဌာနချုပ်လိုင်စာဘတ်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုခုခံရမှာရခိုင်တပ်တော် AA တို့ပါဝင်မှုဟာရခိုင်ကအပြစ်ရစဲမှုကိုထိခိုက်စေမလားဆိုတာနဲ့သွင်းကုန်ထုတ်ကုန်လုံထုံလုံနီးကန့်သတ်မှုတွေကြောင့်ရောဘာဈေးကွက်ပြတ်တော့မလားဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကချင်လွတ်လပ်ရေးတပ်မတော် KIA ဌာနချုပ်လိုက်စာမြို့အသွားလမ်းတစ်လျှောက်ကိုစစ်ကောင်စီကဆက်တိုက်ထိုးစစ်ဆင်နေတဲ့အတွက် KIA ကပမော်မြစ်ကြီးနားလမ်းကိုအသုံးမပြုကြဖို့လူထုကိုပန်ကြားထားပါတယ်။ပမော်မြစ်ကြီးနားလမ်းမပေါ်နှံ့ဆိုင်ရန်ကြေးရွာနဲ့အနီးတစ်ဝိုက် KIA ဌာနချုပ်လိုက်စာမြို့အသွားလမ်းတစ်လျှောက်ဒေသတွေကိုစစ်ကောင်စီကထိန်းချုပ်နိုင်ဖို့စစ်ကြောင်းထိုးတိုက်ခိုက်နေတဲ့အပြင်စစ်ရေးပြူဟာရမြောက်ပိုင်းရှမ်းပြည်ရှိ KIA တပ်စခန်းတွေကိုလည်းတိုက်ခိုက်နေတယ်လို့ပုံမူကြီးနော်ဘူးကရှမ်းတန်တော်စင်ကိုပြောပါတယ်။စွန်လ29ရက်နေ့တုန်းကတရုတ်နယ်စကတ်နယ်မြစ်ကြီးနားမြုပ်ကိုလာတဲ့တရုတ်ကောင်စစ်ဝင်လိုက်ပါလာတဲ့ရင်တန်းတက်ခိုက်ခံရမှုမှာကချင်လူလတ်ရေးတပ်မတော် KIA ရဲ့လက်ချက်လို့စစ်ကောင်စီဆွဆွဲပြောဆိုတဲ့နောက်ပိုင်း KIA ဌာနချုပ်လာရလမ်းကြောင်းတစ်လျှောက်ကိုထိုးစစ်ဆင်တိုက်ခိုက်လာနေတာဖြစ်ပါတယ်။ရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်အတွင်းမှာလည်းနှစ်ဖက်ကြားတိုက်ပွဲဖြစ်ပွားနေပါတယ်။မကွေးဘက်ကနေချင်းပြည်နယ်ကံပလတ်မြို့ကျင်တွင်းမြို့ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီရဲ့စစ်ကြောင်းကြောင့်ချင်းပြည်နယ်နဲ့မကွေးတိုင်းနယ်စပ်ကစစ်ဘေးရှောင်နေရတဲ့ကြီးလက်ဒေသခံထောင်ချီအတွက်အရေးပေါ်စားနပ်ရိက္ခာနဲ့အမိုးအကာတွေလိုအပ်နေပါတယ်။တောတောင်တွေထဲမှာအခက်အခဲအမျိုးမျိုးကြားစစ်ဘေးရှောင်နေတဲ့ကြီးလက်ဒေသခံတွေဟာအခုလောလောဆယ်အသက်ရှင်ရပ်တည်ရေးအတွက်အစားအစာနဲ့မိုးကတွေအထူးလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုကူညီနေသူကပြောပါတယ်။လောင်းရှိအနီးကရွာလုံးကျွတ်နီးပါးမီးရှို့ခံထားတဲ့ရင်းကဲကျေးရွာအပါဝဲအနီးနားကျေးရွာစုစုပေါင်း15ရွာလောက်ကဒေသခံ1000ကျော်ကစစ်ဘေးရှောင်နေကြရတာဖြစ်ပါတယ်။ဒါအပြင်ချင်းပြည်နယ်ကံပလတ်မြို့နယ်ကျင်းတွေးလမ်းမကြီးတစ်လျှောက်မှာရှိတဲ့ရွာပေါင်း4ရွာကဒေသခံရွာသားတွေလည်းစစ်ဘေးရှောင်နေကြရတာဖြစ်ပါတယ်။တနင်္လာနေ့တိုင်းဒေသကြီးတရက်ချောင်းမြို့နယ်ရငဲရွာနဲ့ကျွမ်းမင်းကုန်းကျေးရွာကြားမြွေတောင်အနီးမှာစစ်ကောင်စီတပ်ကြားဖြတ်တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးတာဝန်ရရှိတယ်လို့တော်လိုင်းရင်အားစုတွေထံကနေသိရပါတယ်။ပြီးခဲ့တဲ့ဇွန်လ16ရက်နေ့နေ့လယ်2နာရီချိန်လောက်ကဘလော့ပကဆင်းလာတဲ့တိုက်ရင်အား60နီးပါးရှိတဲ့စစ်ကောင်စီတပ်စစ်ကား2စီးကိုဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတင်းအင်ရဆောင်ဆိုင်တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုအတွင်းနှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီဘက်ကချက်ချင်းပြန်လည်ဆုတ်ခွာသွားတယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တို့ကပြောပါတယ်။နှစ်ဖက်ပစ်ခတ်မှုကြောင့်ရငဲကမြိုင်ကျွမ်းမင်းကုန်းကျေးရွာတွေကဒေသခံတို့ချို့ဟာယာယီထွက်ပြေးတိမ်းရှောင်တာတွေရှိခဲ့ပြီးပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်ကျေးရွာတွေမှာပြန်လည်နေထိုင်ကြပြီလို့သိရပါတယ်။နှစ်ဖက်စီရေးတင်းမာနေတဲ့တင်းနေတဲ့ဤတိုင်းထဲမှာပြီးခဲ့တဲ့စွန်လအတွင်းတိုက်ပွဲတွေအပြင်စစ်ကောင်စီတရရလက်နဲ့ကြေးပစ်ခတ်မှုကြောင့်ပြည်သူလူထု3000နီးပါးထွက်ပြေးတိမ်းရှောင်နေရတာဖြစ်ပါတယ်။ကရင်ပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့ဌာနဆိုင်ရာရုံးတွေနဲ့စစ်ကြောင်းတွေကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်ရမှာစစ်ကောင်စီတပ်ဘက်က9ရောက်သေဆုံးပြီး10ရောက်ဒဏ်ရာရရှိခဲ့ပါတယ်။ဇူလိုင်လ17ရက်နေ့ကနေဇူလိုင်လ16ရက်နေ့အထိ6ရက်တာအတွင်းတိုက်ပွဲတွေမှာစစ်ကောင်စီဘက်ကအခုလိုမျိုးတေကြီဒဏ်ရာရရှိခဲ့တာဖြစ်တယ်လို့အထူးစစ်ဆင်ရေးတပ်ဖွဲ့ SOF ကထုတ်ပြန်ပါတယ်။တိုက်ခိုက်ခံခဲ့ရတဲ့နေရာတွေကတော့ကျိုင်းစိတ်ကြီးမြို့နယ်ရဲစခန်းထွေအုပ်ရုံ
မြစီယုံနဲ့စစ်ကောင်စီရဲ့ချင်းမြန်တရင်ခမရ98စစ်ချောင်းခမရ၄တုံးနဲ့တရင်ရဲ့စစ်ချောင်းတွေကိုကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA အထူးစစ်ဆင်ရေးတပ်ဖွဲ့ SOF Cloud Wind Drone တပ်ဖွဲ့နဲ့ Federal Winds ဒရုန်းတပ်ဖွဲ့နဲ့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ SOF ကရဲဘော်တပ်ကပြောပါတယ်တိုက်ပွဲနဲ့ပတ်သက်ပြီးတော့တေကြီးဒဏ်ရာရရှိတဲ့သတင်းကိုတော့စစ်ကောင်စီဘက်ကတရားဝင်ထုတ်ပြန်ကြေညာတာမျိုးမရှိသေးပေမဲ့ Federal Winds ပူးပေါင်းတပ်ဖွဲ့တွေဘက်ကတော့ရဲဘော်တယောက်ဒဏ်ရာရရှိခဲ့တယ်လို့ SOF ကထုတ်ပြန်ထားပါတယ်လူထုရဲ့ရွာကိုစစ်ကောင်စီကလေကြောင်းနဲ့ပုံကျဲတိုက်ခိုက်မှုကြောင့်ထိုင်းနိုင်ငံဖက်စစ်ပေးဆောင်လာတဲ့ဂရီနီလူထုလေးထောင်ဝန်းကျင်ဟာစားရဲတောက်ရင်းနဲ့အသုံးဆောင်ပစ္စည်းတွေလိုအမှုရှိနေဆဲဖြစ်တယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေတဲ့ဂရီနီအမျိုးသမီးအစည်းရုံး KNOW ရဲ့အတွင်းရေးမှူးနှင့်မော်ဖရီမြာကပြောပါတယ် စွန်လိုင်လဆက်နေရနေကဖြစ်ပွားခဲ့တဲ့လေရင်ပုံကျဲတိုက်ခိုက်မှုကြောင့်စစ်ပေးဆောင်နေရတဲ့တူတွေဟာကိုတိုင်ချက်ပြုတ်စားတောက်ခွင့်မရပဲစုစည်းချက်ပြုတ်ပြီးစစ်ပေးဆောင်တွေကိုထမင်းထုတ်ပေးဝေတာတွေတောက်ရည်တွေကိုပေးဝေတာတွေလုတ်ဆောင်နေပါတယ်အဆိုပါစစ်ပေးဆောင်တွေကိုထိုင်းနိုင်ငံမြေဟောင်ဆောင်ခရိုင်ကတာဝန်ရှိသူတွေကယာယီလက်ခံနေရချထားပေးပြီးလိုအပ်နေတဲ့အကူအညီတွေကို NGO တွေနဲ့လူမှုအတင်းအဖွဲ့တွေကကူညီပေးနေပေမဲ့လုံလောက်မှုမရှိသေးဘူးလို့ဆိုပါတယ်ပုံကျဲတိုက်ခိုက်မှုကြားကနေကိုလွတ်ယုံထွက်ပြေးလာရတဲ့အတွက်စားရေးတောက်ရေးနေရာထိုင်ခင်းအပြင်အဝတ်အစားနဲ့ဆောင်တွေချင်းထောင်တွေလည်းလိုအပ်နေတာဖြစ်တယ်လို့ပြောပါတယ် နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါကချင်လွတ်လပ်ရေးတပ်မတော် KIO KIA ဌာနချုပ်ရှိရာလိုင်စာမျိုးအနီးကိုစစ်ကြောင်းထုတ်နေတဲ့စစ်ကောင်စီတပ်ကို KIA နဲ့အတူ ရခိုင်တပ်တော် AA ကလည်းဝင်ရောက်ကူညီတိုက်ခိုက်ပေးနေတယ်လို့ KIA ရဲ့ပြောခွင့်ရဘုံမူကြီးနော်ဘူကပြောပါတယ်။နရင်ဂျရာအင်းမြက်ခိုင်ကတင်ဆက်ထားပါတယ်။လာဇာမျိုးနဲ့ငားမိုင်ပဲဝေးတဲ့နန်ဆန်ရဲရွာမှာစစ်ကောင်စီတပ်တွေအင်အားဖြည့်ရောက်ရှိနေကြပြီးလက်နက်ကြီးတွေနဲ့ပစ်ခတ်နေကြသလိုမြေပြင်တိုက်ပွဲတွေဟာလည်းဆက်လက်ဖြစ်ပွားနေတယ်လို့ဘုံမူကြီးနော်ဘူကပြောပါတယ်။စစ်ကြောင်းတွေလည်းနမ်ဆန်ညာနာမှာလက်နက်ကြီးနဲ့ ချင်းချင်းပြတ်တာတွေမေပြင်းမှာလည်းဒီလိုရင်ဆိုင်တိုက်ပွဲရေးတွေတော့ရှိပါတယ်။အခြေအနေကတော့တင်းမာတဲ့နေထားပဲဖြစ်ပါတယ်။စစ်ပွဲကတော့ကြာမှာပါ။စစ်သည်မှပြစ်ပို့တော့များပါတယ်။ဟုတ်ကဲ့။လာဝဲကြာဖြစ်ပွားနေတဲ့တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိပေမဲ့လည်းအရေအတွက်အသေးစိတ်ကိုတော့မပြောနိုင်သေးဘူးလို့ဆိုပါတယ်။ရခိုင်တပ်တော် AA နေနဲ့အခုလိုမဟာမိတ်တွေနဲ့လက်တွဲပြီးတိုက်ပွဲဝင်နေတဲ့အတွက်စီးရဲတင်းမာမှုရှိလာနေတဲ့ရခိုင်ပြည်နယ်မှာလည်းအခြေအနေတွေပုံမဆိုးဝါးလာမှာကိုရခိုင်ပြည်သူတွေအကြံစိုးရိမ်မှုတွေလည်းရှိနေကြပါတယ်။ဒါပေမဲ့လည်းတနင်္ဂနွေလုံးအတိုင်းအတာနဲ့တိုက်ပွဲပေါ်ဆောင်နေရတဲ့စစ်ကောင်စီဟာလူထုထောက်ခံမှုအပြည့်အဝရရှိထားပြီးအင်အားကြီးလက်နက်ကင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ရခိ
င်ကလေးကလည်းအဲ့မှာတိုက်ပွဲတွေဖြစ်တော့ခါအဲ့မှာရော်လီအေတပ်ဖွဲ့ဝင်တွေကဝင်တိုက်တယ်ဆိုတဲ့သတင်းတွေလည်းကြားနေရတာပေါ့ရော်ဒီရင်းရဲ့ဘူးရဲ့သဘောထားနဲ့ဒီဘရဲ့သဘောထားအဲ့မှာစီမပါဝင်ပူပေါင်းမှုဆောင်ရွက်မှုကွာသွားရှင်နဲ့ကွာသွားမှာပေါ့နော်ဒီဘမှာတော့ဒီမှာအမိတ်တွေနဲ့ပူပေါင်းပြီးတော့လုပ်နေရတဲ့အနေအထားမျိုးရှိတဲ့ခါမှာအတူချင်းရချက်ထုတ်ကြတယ်အာဒီတိုက်ပွဲပေါ်တာဒီမှာတော့တိရှာဆန်နေရခိုင်ပြည်နယ်တော့မပတ်တည်ဘူးလို့ကျွန်တော်မြင်ပါတော့ခဲ့ရခိုင်ပြည်နယ်ဖက်မှလည်းစစ်ကောင်စီကစည်အင်အားဖြစ်တင်ပြီးစီရေးပြင်ဆင်မှုတွေလှုပ်ဆောင်နေတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့နရိစရာအနေနဲ့အတည်မပြုနိုင်သေးပါဘူးအနာသိမ်းပြီးတဲ့နောက်ပိုင်းစစ်ကောင်စီတပ်ဖွဲ့နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တပ်ဖွဲ့တို့ကရှမ်းပြည်နယ်မြောက်ပိုင်းဒေသအတွင်းနေ့စဉ်နှိပါတိုက်ပွဲတွေဖြစ်ပွားနေပါတယ်ရှမ်းပြည်နယ်ကိုခိုင်မြို့နယ်နဲ့မူဆယ်မြို့နယ်ထဲမှာထိတွေ့တိုက်ပွဲဖြစ်ပွားနေကြတာပါအဲ့ဒီစစ်ကောင်စီတပ်နဲ့ KIA တိုက်ပွဲဖြစ်ပွားမှုတွေနဲ့ပတ်သက်ပြီးတော့ KIA ဘက်ကပြောခွင့်ရကဘယ်လိုမျိုးပြောဆိုထားပါသလဲဒေသခံတွေကရောဘယ်လိုပြောဆိုနေကြလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းဆိုင်ဖူကတင်ဆက်ထားပါတယ်ရှမ်းပြည်မူဆယ်ခရိုင်ကုတ်ခိုင်မြို့နယ်မှာအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ကစွန်လိုင်လစောပိုင်းကနေစပြီးတော့စွန်လိုင်လ16ရက်နေ့အထိတိုက်ပွဲတွေကနေ့စဉ်နေပါဖြစ်ပွားနေခဲ့တာပါ
ဆွန်လိုင်လ16ရက်နေ့မှာဆိုရင်ကုတ်ခိုင်မြို့နယ်ခုံမုံကျေးရွာနားကိုစစ်ကြောင်းချစ်တက်လာတဲ့စစ်ကောင်စီရဲ့ရင်တန်းအဖွဲ့ကို KIA တပ်ဖွဲ့ကကြားဖြတ်တိုက်ခိုက်တဲ့အတွက်ကြောင့်နှစ်ဖက်တပ်ဖွဲ့ကတိုက်ပွဲတွေဖြစ်ပွားရတယ်လို့အမည်မဖော်လိုတဲ့ဒေတာခန့်အမျိုးသားတဦးကအခုလိုပြောဆိုထားပါတယ်စစ်ကောင်စီကနံဖက်ကာကနေတက်လာတာခုံမုံရွာနားအရောက်မှာတော့ KIA နဲ့တွေ့ပြီးတိုက်ပွဲဖြစ်သွားတယ်ပြစ်ခတ်မှုကတနာကြီးလောက်တော့ကြာတယ်ရွာနဲ့လည်းတိတ်မဝေတော့အတန်ကြာရတယ်အဲ့ဒီတိုက်ပွဲအပြီးတနေ့ထဲမှာပဲစစ်ကောင်စီတပ်နဲ့ KIA တို့ကထိတွေ့တိုက်ပွဲဟာကုတ်ခိုင်မြို့နယ်ဖားခတ်ကျေးရွာနီးမှာထပ်မံဖြစ်ပွားတယ်လို့လည်းဒေတာခန့်တွေကဆက်လက်ပြောဆိုထားပါတယ်ဖခတ်ကျေးရွာနေကတိုက်ပွဲမှာစစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်တွေပစ်ခတ်မှုရှိတဲ့အပြင်ထိတွေ့တိုက်ပွဲကနိုင်ရီဝက်လောက်ကြာသွားတယ်လို့လည်းတည်ရပါတယ်။အဲ့ဒီလိုတရက်ထဲအတွင်းမှာထိတွေ့တိုက်ပွဲနှစ်ကြိမ်ဖြစ်ပွားတာနဲ့ပတ်သက်ပြီးတော့ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့ပြောရေးဆိုခွင့်ရှိသူပိုမူကြီးနော်ပူထံကိုဖုန်းနဲ့ဆက်သွယ်မေးမြန်းရမှာတော့ထိတွေ့ဟုတ်မှန်ကြောင်းလည်းပြောဆိုထားပါတယ်။မလည်းခုံမုံရွာမှာပေါ့နော်အဲ့ဘက်မှာတိုက်ပွဲဖြစ်တယ်ဆိုရင်ကြားပါတယ်အဲတင်းပူလာတာရှိပါတယ်အဲ့ဒါဒီကြည့်ပေးလို့ရပါတယ်အဲကျွန်တော်ကေအိုနေနဲ့လည်းဝန်တိုင်းတဲ့တိုက်ပွဲကြီးကျွန်တော်ဘက်ကလည်းသူတို့ခံကိုတင်းတဲ့တိုက်ပွဲကြီးရတော့ကျွန်တော်တိမလို့ကိုလည်းသူတို့တက်လာမှတော့ကျွန်တော်တို့ကတော့ခုခါတည်းမှတိုက်ခိုက်တဲ့ဒီနေသားပဲဖြစ်ပါတယ်ယခုစွန်လပထမပတ်အတွင်းကနေစပြီးတော့အာဏာသိမ်းစစ်ကောင်စီနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တပ်ဖွဲ့တို့အကြားထိတွေ့တိုက်ပွဲဟာရှမ်းမြောက်ဒေသအတွင်းခက်စိတ်စိတ်ဖြစ်ပွားလာတာတွေ့ရပါတယ်။ဒါအပြင်ကချင်လွတ်လပ်ရေးတပ်မတော် KIO KIA ရှိရာလိုင်စာဒေသနီးမှာလည်းအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့နဲ့ KIA တို့ကနေ့စဉ်နေ့ပါထိတွေ့တိုက်ပွဲဖြစ်ပွားနေတယ်လို့လည်းတည်ရပါတယ်။အနာသိစကောင်စီရဲ့မလူလားအပ်တဲ့ကန့်သက်ချက်တွေကြောင့်ပြည်ပနိုင်ငံတွေကရောဘာဝယ်ယူမှုတိတိတတ်တတ်ကြဆင်းသွားပြန်နောက်ဈေးကွက်ပြတ်တဲ့အခြေအနေအထိဖြစ်ပေါ်ခဲ့တယ်လို့မွန်ပြည်နယ်အတွင်းမှာရှိတဲ့ရောဘာလုပ်ငန်းရှင်တွေကတန်လွင်ထိုင်းကိုပြောကြပါတယ်အသေးစိတ်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါတယ်ရောဘာကဏ္ဍဟာစစ်ကောင်စီရဲ့ကုန်တင်မှုကန့်သက်ချက်တွေအပြင်ပို့ကုန်ရငွေတွေကိုတတ်မှတ်ဈေးနှုန်းအတိုင်းလဲလှယ်ရမယ်ဆိုတဲ့ကန့်သက်ချက်တွေကြောင့်ဈေးကွက်အပြင်ကမကမဖြစ်ပြီးဈေးကွက်မဖွင့်နိုင်တော့တဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့ရောဘာလုပ်ငန်းရှင်တဦးကပြောပါတယ်ကျွန်တော်ဖူးရင်းရင်းပြောမယ်ဖူးရင်းရင်းပြောရရင်ကဈေးကွက်ကဒီနေ့တော့ပြတ်သွားရေချင်နှိမ့်ရေချင်မြေကြီးကကျွန်တော်တို့ဒီတော့အင်းကြီးကဟိုပူရသပြီပေါ့ကြာဝယ်ကြတယ်ဝယ်ကြလိုက်ခါကျတော့ပြီးခဲ့တဲ့အဲ2023ဘတ်ဂျက်ထမ်းလာပြီရောဘာရပြီဟိုရောဘာရဲ့ဟိုပုဂ္ဂိုလ်ပေါ်မှာဘူပိုင်းရဲ့လူဝါဒ6535ရခိုင်နှုန်းနဲ့ယူတဲ့အချိန်ကစပြီးတော့လုံးဝတရုပ်ကူရီးယားအလုံးပါဗျာအယောင်းဝယ်အရာအပါဘူးပါလုံးဝအယောင်းဝယ်ဟိုပြည့်ပြည့်ပါလားဒီပြည့်ရတဲ့ရာဒီတစ်ချောင်းလုံးမှာတော့တော်တော်ချင်းကြီးသိုးရတဲ့ရောဘာတွေမွန်မြင်နယ်ကထွက်ရှိနေတဲ့ရောဘာတွေကိုတရုတ်ထိုင်းအပါအဝင်အိန္ဒိယတောင်ကိုရီးယားမလေးရှားနဲ့စင်ကာပူနိုင်ငံတို့ကိုနယ်စပ်လမ်းကြောင်းအပြင်ပင်လယ်ရေကြောင်းလမ်းမတစ်ဆင့်အထူးကတင်ဖို့ရောင်းချနေတာဖြစ်ပါတယ်လက်ရှိကာလဟာရောဘာရာသီပိတ်သိမ်းကာလဖြစ်ပေမဲ့လက်ကျန်ရောဘာတွေကိုပြည်ပနိုင်ငံတွေကမှာယူမှုကျဆင်းနေတဲ့အတွက်အယောင်းဝယ်ရနာထားရတယ်လို့ရောဘာလုပ်ငန်းရှင်တွေကပြောပါရယ်ရောဘာလုပ်ငန်းရှင်တဦးကတော့ပြီးခဲ့တဲ့ရောဘာရာသီမှာသွင်းအားစုတွေကိုဈေးကြီးပေးဝယ်ရပေမဲ့စစ်ကောင်စီရဲ့မူဝါဒတွေကြောင့်တတ်မှတ်ဈေးနှုန်းအတိုင်းမရတဲ့အတွက်အကျိုးမြတ်မရှိကြဘူးလို့တန်ရင်တိုင်းကိုပြောပါရယ်သွင်းအားစုတွေကကျွန်တော်ဈေးကြီးနဲ့ကျွန်တော်ပေးဝယ်ရတယ်ကျွန်တော်6.5%ကျောက်တော့ခါကျတော့ကျွန်တော်တို့ point 6 dollar လက်ရှိပေါ်တကယ်ဥဒါပေါ်ဒီဒီမှာကျွန်တော်တို့ကဒီနယ်ဥဒါပေါ်နော်အစိုးရတမတ်ပြီးနောက်တရားတက်ကိုကျွန်တော်မပြောဘူးတမတ်မျိုးတော့ဖြစ်နေတဲ့ဥဒုရှိကျွန်တော်၃လောက်နဲ့တရားပေါ်နော်၃လောက်တရားဖြစ်နေတဲ့အချိန်မှာကျွန်တော် point ဆိုလို့ရှိရင်ကျွန်တော်တို့က6ဥဒါပေါ်6600 6900တော့ဖြစ်တဲ့အချိန်မှာကျွန်တော်တို့ကတကယ်တောင်းလို့တရားတွေက1500တော့မရဘူးဗျပြောင်းနဲ့ထိုင်းဈေးကွက်ကိုအဓိကမိခိုတင်ရတဲ့မူပြည်နယ်ရဲ့ရောဘာကဏ္ဍဟာစစ်ကောင်စီရဲ့ကန့်သက်ချက်တွေအပြင်ရောဘာအရေးအသွေးကျဆင်းမှုကြောင့်ဈေးကွက်ပြတ်ကင်းဆိုင်လာခဲ့ရတာဖြစ်ပြီးအဲ့ဒီနိုင်ငံတွေကရောဘာဝယ်ယူမှုညံလာလိုက်ပါကဈေးကွက်ပြောင်းမဲ့အခြေအနေနဲ့ကြုံတွေ့နေရပါတယ်။မူပြည်နယ်ဟာရောဘာဆိုင်ဧက5သိန်းကျော်ရှိတဲ့ပြည်နယ်တစ်ခုဖြစ်ပြီးနှစ်စဉ်ရောဘာတန်ချိန်3သိန်းကျော်ထွက်ရှိနေကရောဘာကဏ္ဍကနေအမေရိကန်ဒေါ်လာတန်းနဲ့ချီရရှိနေတာဖြစ်ပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။